အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ကောင်းထက်နိုင်ပါကျွန်တော်ဒီနေ့ Revit Family sharing post မှာ comment 5ခုကျော်သွားတဲ့အတွက် Revit Family တွေကို free download လုပ်လို့ရမယ့် website တွေကိုကျွန်တော်ဒီတိုင်း sharing ပြောသွားမှာဖြစ်ပါတယ် post ကို comment ပေးရသူတွေနဲ့ like တွေ share တွေပြုလုပ်ပေးလို့အားလုံးကိုထိုးဝင်ကျေးဇူးတင်ပါတယ်အခုပတ်သက်သွားမယ့် website ခုနှစ်ခုက Revit user တွေအသုံးရတဲ့ website တွေဖြစ်တယ်လို့ download ပြုလုပ်ရရင်လည်းလွယ်ကူပြီး free download လုပ်နိုင်တဲ့ website တွေဖြစ်ပါတယ်ဆိုပါ website တွေရဲ့အသုံးဝင်ပုံနဲ့အသုံးပြုပုံတွေကိုအောက်ပါအတိုင်းဖော်ပြထားပါတယ်Revit City website ကဆိုရင် Revit user community site တစ်ခုဖြစ်တယ်။အဲဒါကြောင့်မလို့ကျွန်တော် forum တွေဝင်ရောက်ပြီးလေ့လာလို့ရတယ်။ new article တွေဝင်ဖတ်လို့ရမယ်။ Revit family တွေကိုလည်း download တွေကဝင်ပြီးတော့ download free ဆွဲလို့ရမယ်။ Okay ကိုလိုချင်တဲ့ family type family name တွေကိုကျွန်တော် keyword ကနေရိုက်ချလို့ရတယ်။ပြင်ကိုလိုချင်တဲ့ family ကို version ကိုကိုကြိုက်တဲ့ version ရွေးပြီး download ပြုလို့ရတယ်လို့ကိုကြိုက်တဲ့ file type နဲ့လည်းကျွန်တော် download ဆွဲလို့ရမယ်။ Okay Revit series ကကျွန်တော်တို့ဒီမှာ family ပေါင်း3000နီးပါးလောက်ရှိတယ်။အဲ family တွေကိုကျွန်တော်တို့ဝင်ရောက်ပြီးတော့ free download ဆွဲလို့ရမယ်။ဒါကို access user ဆိုရင်အရင်ဆုံးနဲ့သူရဲ့ member အဖြစ်အနေနဲ့ join လုပ်ရမယ်။တကယ်လို့မှကိုကjoin ပြီးသားဆိုရင်တော့ login တစ်ခါတန်းဝင်အောင်မယ်။ Okay join နဲ့ဝင်ပြီးတော့ကျွန်တော်တို့ join လုပ်မယ်ဆိုရင်သူပြတဲ့ဒီသူရဲ့ member form လေးမှာ form ဖြည့်ပြီးသွားပြီဆိုတော့ join လုပ်နေမယ်။ပြီးရင်ကို email confirm email ပို့ပေးမယ်။အဲ confirm information ကိုဆက်ပြီးတော့ confirm email လုပ်လိုက်မယ်ဆိုရင်ဒီမှာတစ်ခါလေကျွန်တော်တို့ဒီ website ကိုပြန်လာပြီးတော့ login ပြန်လုပ်မယ်။ပို့ထည့်ခဲ့တဲ့ email နဲ့ password ထည့်မယ်ပြီးတဲ့အခါမှာကျွန်တော်တို့က login လုပ်လိုက်ပြီဆိုရင်ဒီမှာရှိတဲ့family တွေအကုန်လုံးကို free download လုပ်လို့ရတော့ပါပြီ။အဲတော့ download လည်းပြန်ဝင်ပြီးတော့ဒီမှာရှိတဲ့ family တွေအကုန်လုံးကို set ကလည်းရှာရင်ရှာမရှာပဲနဲ့ဒီကနေတော့ကျွန်တော်တို့ဖြည့်ပြီးတော့ download ပြန်လုပ်တယ် download နောက် close နေပြီးတော့ download ပြုလုပ်လို့ရမယ်။ဒါကိုလည်းသူ့မှာ download လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ရဲ့ Revit library တစ်ခါထည့်ပြီးတော့အသုံးပြုအောင်မယ်။ကျွန်တော်တို့ user friendly ဖြစ်တယ်လို့ download ဆွဲရတယ်။ဘယ်လောက်မှအချိန်မကြာဘူးခဏလေးနဲ့ download ဆွဲပြီးတော့အသုံးပြုလို့ရမယ် website တစ်ခုဖြစ်ပါတယ်။ဒုတိယတစ်ခုအနေနဲ့ main object ကဆိုရင်ကျွန်တော် Autodesk company ရဲ့လက်အောက်မှာရှိတဲ့ website တစ်ခုဖြစ်တယ်။ family တိုင်းမှာ manufacturing လုပ်တဲ့ company တွေရဲ့ name တွေ address တွေ brand name တွေပါဝင်တာဖြစ်တယ်။ family တိုင်းကိုလည်းကျွန်တော်တို့ free download လုပ်လို့ရတယ်လို့information စုံစမ်းနေပါတဲ့ family ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အသုံးပြုရတာပို့ပြီးတော့လွယ်ကူပါတယ်။ bin process ကိုအသုံးပြုရတဲ့လူတွေအတွက်ဆိုရင်တော့ပို့ပြီးတော့အဆင်ပြေတဲ့ family တွေဖြစ်တယ်။ဒါပေမဲ့ Revit user တွေတော့ကကျွန်တော်လည်း confuse ဖြစ်ပါတယ် information တွေအရင်စုံစမ်းနေဖြစ်နေတဲ့အတွက်ကြောင့်မလို့လေဟုတ်ပြီကျွန်တော်တို့ brand name တွေပါဝင်တဲ့အတွက်ကြောင့်နောက်တစ်ခုအနေနဲ့ product ကကျွန်တော်တို့ဒီ information စုံစမ်းနေပါတဲ့ကြောင့်မလို့ short train လုပ်တဲ့အခါမှာလည်းအဆင်ပြေသလိုနောက်တစ်ခုအနေနဲ့ကျွန်တော်ဒီ product တွေကိုရှာဝယ်တဲ့အခါမှာလည်းအရင်ကအဆင်ပြေတဲ့ family တွေဖြစ်ပါတယ်။ဒီတော့ Revit အတွက်ကျွန်တော်တို့က plugin ဆိုပြီးတော့ရှိတယ်နဲ့အခုချိန်မှာ Revit အတွက် plugin ပေးတော့ပါဘူး။ Architect နဲ့ Vendor web ပေါ့နော်အဲ့နှစ်ခုအတွက် plugin ပေးတယ်။တခြားအတွက် plugin မရှိတော့ပါဘူး။အဲ့ဒါကြောင့်မလို့ကျွန်တော် user နဲ့ဒီ website မှာကျွန်တော်လာdownload ပြီးသွားပြီဆိုတာနဲ့ကိုယ့်ရဲ့ Revit project ထဲမှာထည့်ပြီးတော့အသုံးပြုအောင်ပါပဲ။ဒီတစ်ခုအနေနဲ့ကတော့ MBS National Bin Library ပဲဖြစ်ပါတယ်ဒီ website ကတော့ကျွန်တော်တို့ရှင်းအောင်ဖော်ပြထားတဲ့ bin object website လိုပဲ manufacturing လုပ်တဲ့ company တွေနဲ့ပြီးတော့ information စုံစမ်းနေပါတယ် family လေးတွေကို free download လုပ်ရမှာဖြစ်ပါတယ်ဒီမှာ category လိုက်ခွဲထားပြီးတော့ process category တွေကိုဝင်ပြီးတော့ကျွန်တော်တို့က download free download ဆွဲအောင်ဖြစ်ပါတယ်သူ့မှာကျွန်တော်တို့ manufacturing လုပ်တဲ့ company တွေနဲ့တို့ကျွန်တော်တို့ရှာဝယ်လို့ရမယ့် address တွေပေးထားတဲ့ကြောင့်မလို့သုံးပြရအဆင်ပြေမယ်download ဆွဲတဲ့အခါကျရင်လည်း IFC file type နဲ့ Revit file type ဆိုပြီးနှစ်မျိုးရှိတယ်ကိုယ်စိတ်ကြိုက် file type ကို choose လုပ်ပြီးတော့ကျွန်တော် download လုပ်ရမှာဖြစ်တယ်download ဆွဲတဲ့အခါမှာလည်းသူကကျွန်တော် zip file ဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ file type လည်းတိတ်မကြည့်တဲ့အပြင် Revit family တွေကိုထည့်ပြီးတော့အသုံးပြုရတယ်အရင်ကအဆင်ပြေတဲ့ family download လုပ်ရတဲ့ site တစ်ခုဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျတော့ bin store ကရှေ့ကကျွန်တော်တို့ပြောခဲ့တဲ့ website တွေလိုပဲ rich information ပါတဲ့ family လေးတွေကိုကျွန်တော် free download ဆွဲလို့ရမှာဖြစ်တယ်။သူ့မှာကျွန်တော်တို့က download ဆွဲလို့ရမယ်နည်းနှစ်မျိုးရှိတယ်။နှစ်မျိုးရှိရဆိုတာကကျွန်တော်ဒီ browser ရှာပြီးတော့တစ်ခုချင်းစီရှာပြီးလိုက် down တဲ့ဟာမျိုးရှိတယ်လို့နောက်တစ်ခုအနေနဲ့ collection စုပေးထားတယ်။ collection set တွေကိုကျွန်တော် download ဆွဲလို့လည်းရနိုင်ပါသေးတယ်။နောက် individual မဝင်တဲ့ collection set ဒါဆိုရင် featured set တွေရှိမယ်။နောက်တစ်ခုက temporary one ဒါဆိုရင်ကျွန်တော်တို့ background family set လေးရှိမယ်။အဲ့ဒီကနေမှကျွန်တော်တို့ကိုကြိုက်တဲ့ set ကိုရွေးပြီးတော့ online license ဆိုရင် like family set တွေကိုဝင်ပြီးတော့ကျွန်တော်တို့က set တစ်ခုလုံးကို download free ဆွဲလို့လည်းရပါတယ်။ဥပမာဒါဆိုရင်ကျွန်တော်တစ်ခုချင်းစီ download ရမလို့ပဲနဲ့ဒီ family set ထဲမှာရှိတဲ့ဟာတွေအကုန်လုံးကိုကျွန်တော်တို့က download all ဆိုပြီးတော့ download ကျွန်တော်ဆွဲလို့ရမှာဖြစ်တယ် download ဆွဲလို့ရတယ်အဲ့လိုမျိုးဆွဲလို့ရတဲ့ဒီ set ထဲမှာရှိတဲ့ family တစ်ခုချင်းစီကိုလည်း individual လိုက်ကျွန်တော် download ဆွဲလို့လည်းရမှာဖြစ်ပါတယ်။အခုတတိထားမှာကတို့ကျွန်တော် download ဆွဲတဲ့အခါမှာတခြား family လိုပဲ download ဆွဲရတာအဆင်ပြေပေမဲ့သူ့မှာကျွန်တော်တို့က RFA file အပြင်ကိုတခြား file တွေအပြင်နဲ့ web file 3-4ခုလောက်ပါဝင်ပါတယ်။သူ့ကိုကျွန်တော်တို့ creation လုပ်တဲ့ manufacture လုပ်တဲ့ company တွေကတို့ရဲ့ company မှာရှိတဲ့ policy တွေကိုဖော်ပြထားတဲ့web file လေးဖြစ်ပါတယ်။နည်းနည်းလေး confuse ဖြစ်ပါတယ်။ဒါပေမဲ့လည်းဒီ family တွေကို free ပေးတဲ့အတွက်ကြောင့်မလို့အရင်ကအဆင်ပြေတဲ့ website တစ်ခုပဲဖြစ်ပါတယ်။ကတ်တီတဲ့ website ဆိုရင် AutoCAD user တွေအတွက် cut drawing တွေ free download ဆွဲလို့ရသလို Revit user တွေအတွက် bin model Revit RFA family file တွေကိုလည်းကျွန်တော် free download ဆွဲလို့ရမှာဖြစ်ပါတယ်။ဒါအပြင် sketch user တွေအတွက် SKB ကျွန်တော်တို့ 3D component တွေကိုလည်း download ဆွဲလို့ရမှာဖြစ်ပါတယ်။
ဒီမှာဆိုရင်ကျွန်တော်တို့ကAutoCAD Revit File အနေနဲ့ RFA အနေနဲ့တော့ download ဆွဲလို့ရသလို SketchUp File SKV အနေနဲ့လည်း download ဆွဲလို့ရမှာဖြစ်ပါတယ်။တို့ကျွန်တော်တို့ preview ကြည့်နေတယ်ဆိုရင်လည်းဒီမှာကျွန်တော်တို့က object ကို object လေးပြီးတော့မှ 3D ကျွန်တော်တို့ဒီကြည့်လိုက်ရမှာဖြစ်ပါတယ်။ပြီးတော့တို့ဆက်သွယ်လို့ရမယ့်ဖုန်းနံပါတ်တွေလည်းရှိရတဲ့ကြောင့်မလို့အသုံးပြုရတာအဆင်ပြေပြီးတော့access လောက်ကလည်းအဆင်ပြေတဲ့ website တစ်ခုပဲဖြစ်ပါတယ်။အခုအနေနဲ့ AR cut ကလည်းကျွန်တော်တို့ကတ်ဒီလေးပုံစံနဲ့ကျွန်တော် AutoCAD 2D AutoCAD တွေကိုလည်း free download ဆွဲလို့ရတယ်လို့ကျွန်တော်တို့ Paint 3D Revit Family တွေကိုလည်းကျွန်တော် free download ဆွဲလို့ရမှာဖြစ်ပါတယ်ဒီဝါထဲမှာကျွန်တော်တို့ဒီမှာသူ့ category လိုက်ခွဲထားပြီးတော့ကိုယ်စိတ်ကြ category ကိုကျွန်တော်တို့ရွေးချယ်ပြီးတော့မှdownload ဆွဲလို့ရမှာဖြစ်ပါတယ်သူ့မှာလည်း manufacturing လုပ်တဲ့ company တွေနဲ့ကျွန်တော်တို့ဆက်သွယ်လို့ရမယ့် asset တွေပါဝင်တာဖြစ်တယ်။နောက်တစ်ခုလည်းသူ့မှာကျွန်တော်တို့ကိုယ်စိတ်တိုင်းcategory ရွေးပြီးသွားပြီဆိုရင်ကိုယ်စိတ်တိုင်းfile ဒီကျွန်တော်တို့ version ကိုရွေးပြီးတော့ download ဆွဲလို့ရမှာဖြစ်တယ်။ကိုယ်စားကနေတော့2019ကျော်2019ကျွန်တော်က download လုပ်ပြီးတော့ download ဆွဲလိုက်အောင်မယ်။ဒါပေမဲ့ RF ဆိုရင်ကျွန်တော်တို့က data page AutoCAD file တွေကသူက download ဆွဲလို့ရမှာဖြစ်ပါတယ်။ပြီးတော့လည်းအသုံးပြုရတဲ့ရအောင်အဆင်ပြေတဲ့ website တစ်ခုပဲဖြစ်ပါတယ်။ဆိုရင်ကျွန်တော်တို့ကတော့ save ပြီးတော့ download ဆွဲလိုက်အောင်ပါပဲ။နောက်တစ်ခုအနေနဲ့ကတော့ Binsmith website ကိုဝင်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာသူ့မှာရှိတဲ့ product တွေအများကြီးရှိမယ်ကိုလိုချင်တဲ့ဟာကိုကျွန်တော် browse ကနေဒီမှာ search bar ကနေကျွန်တော်ရွေးပြီးရှာလို့ရတယ်နောက်တစ်ခုနဲ့ကိုယ့်ရဲ့ project data type ပေါ့ကိုက Revit လား Revit Family လိုချင်တာလားဒါမှမဟုတ် AutoCAD လားဒါမှမဟုတ် SketchUp file နေတာဥပမာကျွန်တော်တို့ Revit ပဲလိုချင်တဲ့ကြောင့်မလို့ Revit ကိုကျွန်တော်ရွေးချယ်ပြီးတော့ data ကောက်လိုက်မယ်ဆိုရင်ဒီမှာ Revit နဲ့ပတ်သက်တဲ့ Revit Family တွေရှာလာမယ်ဟုတ်ပြီကိုလိုချင်တဲ့ဟာတွေ့ပြီဆိုရင်ကိုက click ပေးပြီးတော့ဒီမှာကျွန်တော်တို့က download ဆွဲလိုက်အောင်မယ်သူ့မှာကတစ်ခုအားလည်းကသူကဒီ family တွေကလုံးဝဒီကြေးချပြီးတော့သူ့မှာကျွန်တော်တို့ဒီ inlet outlet တွေကအာဝင်နေပေါ့အဲ့တော့ဒီကောင်ကျွန်တော် download ဆွဲတင်နေဆိုရင်သူ့ရဲ့ဘေးနားမှာရှိတဲ့ဒီ R ဆိုတဲ့ Revit ပေါ့နော်သူ့ရဲ့ file type ကို click ပေးသွားတဲ့အခါမှာ download ဆိုပြီးတော့ download ဆွဲလိုက်အောင်မယ်သူ့ဒီမှာနောက်ဆုံးမှပေါ်ပြရတဲ့ဆိုတာကသူ့ရဲ့ website ကအရင်ပြီးတော့အသုံးပြုရအဆင်ပြေတယ်လို့နောက်တစ်ခုက internet connection ကိုကတက်တဲ့နေရာမှာဆိုရင်အရင်ကို download ဆွဲရရှာနေပါတယ်ကျွန်တော်တို့အခုဆိုရဲရှာနေပါတယ်အဲ့ဒါမလို့သူကျွန်တော်တို့အသုံးဝင်နေနောက်ဆုံးမှပေါ်ပြခြင်းဖြစ်ပါတယ်Second say ciao let's say ba ဘယ်သွားတော့ဘာလို့လို့ must go တက်ထားပါတင်နိုင်တော့ဗျာတက်နိုင်တော့အားလုံးအိမ်မနေပါ